ားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့97D Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့ Channel ဟာနေ့စဉ်မုန်ဟင်းကားသတင်းများကိုအမြဲတင်ဆက်နေတာမို့ Subscribe လုပ်ထားနိုင်ပါတယ်ကိုနဲ့ဆိုင်တယ်လို့နေပြီးစူးစမ်းမှအောင်မြင်မဲ့အရာဖြစ်တာမို့အဆုံးထိကြည့်ပေးကြပါဦးနော်ဒီကနေ့ချက်ပြုတ်ရရှိထားတဲ့မုန်ဟင်းကားပွဲသတင်းတွေကိုတင်ဆက်ပေးပါတော့မယ်ခင်ဗျာယနေ့ညမုန်ဟင်းကား18ရက်9လ2023ခုနှစ်တင်မြန်ကမရခစခန်းအနီအလူလေးပွဲနှစ်တမှုနှစ်ရက်တာစခဂိတ်အလူလေးပွဲသုံးစကိုင်းလေးရက်တာစခအလူ20ပွဲလေးမြောင်ပေါက်တော့ရွာအနီစခလေးပွဲငားရေဖြူစခဂိတ်စနိုက်ပါမိအလူ2ပွဲဒီကနေ့စက်တင်ဘာလ19ရက်နေ့စုစုပေါင်းမုန်ဟင်းကား34ပွဲဖြစ်ပါတယ်ခင်ဗျာဒီပွဲအရေးအတွက်တွေဟာမီဒီယာရေပေါ်တက်လာတဲ့အရေးအတွက်သာဖြစ်တာမို့မြေပြင်မှာပုံမှန်များပြနိုင်ပါတယ်အခုလိုကြည့်ရှုပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးတင်ပါတယ်ခင်ဗျာမိဘပြည်သူများအားလုံးဘေးကင်းကျန်းမာကြပြီးမတူတော်တို့ဘေးမှကင်းဝေးကြပါစေချစ်တဲ့97 Day